ူချက်เสียလုံးဝလုံးဝမလိုပဲရေနွေးပူပူတစ်ခွက်ရှိရင်ပပစံပြုတ်စားသုံးလို့ရပြီအညီမမင်္ဂလာပါ။အခုအကယ်ဒမီပွဲတက်ပြင်ပန်းနေပြီပေါ့အခု။ဟုတ်တယ်ပြင်ပန်းနေပြီညီမ။မင်းလေးရောက်ပြင်ပန်းရအောင်။မင်းလေးကညီမရေမင်းညားပဲရောက်တယ်ညီမ။ဟုတ်။ဟုတ်။ထိုင်ပါညီမနော်။အခုဒီနေ့ရောဘာတွေလုပ်ဖို့ရှိလဲရှင်။အမ်ဒီနေ့အခုကဒီရွှေကြိုတွေအတွက်ပေါ့နော်အခု fitting တွေဝတ်စုံဒီနေ့မှချရမယ်။အဲ့တော့အခုညနေလေးအလုပ်ရှုပ်နေပေါ့ညီမရေ။ဟုတ်ကဲ့ကို။အခုဟိုကရွှေကြိုတွေရောဘယ်လိုမျိုးချုပ်ပေးထားလဲရှင်။အမ်ရွှေကြိုတွေကတော့အယောက်20ပေါ့။မိန်းကလေး10ယောက်ယောက်ျား20ယောက်။အဲ့မှာအကိုနဲ့အကိုပြေစိုးအောင်နဲ့ပေါ့နော်နှစ်ယောက်ကမျှပြီးလုပ်တယ်နှစ်ယောက်လုပ်တဲ့နေရာမှာကျတော့အကိုတို့ကျတော့တောင်နဲ့တောင်တိုင်နေမင်းလေးပေါ့နော်ဒီဇိုင်းလေးသူတို့ချပေးတဲ့ပုံစံလည်းဟိုမြန်မာဆန်ဆန်ပဲဖြစ်ရမယ်ပေါ့အရင်လုပ်ထားတဲ့ပုံစံလည်းမတူဘူးဆိုတော့အကိုကနန်းဆန်ဆန်လေးလုပ်လိုက်တယ်ပေါ့နော်သူတို့ရွှေကုံဖျားဟိုနောက်ခံမယ်ဆိုတဲ့အတွက်ပေါ့နော်အကိုကနန်းဆန်ဆန်ရှေးတုန်းကလိုရည်တီတို့လေးနဲ့ပဲအဲ့လိုပေါ့ကြည့်လိုက်ရင်စက်သေးရှိရဲ့အဲ့လိုမိမလေးလိုပုံစံမျိုးတွေဖန်တီးထားပါတယ်ဟုတ်ကဲ့ဟောအကိုပြောပြလိုက်တာညီမမြင်ခွင်းထဲမှာတော့တော်တော်လေးကိုမင်္ဂလာရှိပါတယ်အကိုဟုတ်ပွင့်နေကြရင်လည်းပို့ပြီးတော့ကြည့်လို့ကောင်းပါပါဘာလို့လဲဆိုအကိုကဒီနေ့မှအဲ့လိုမျိုးပေါ့နော်ဟိုရည်တီနားလေးပဝါလေးရစားလဲစမ်းထားတယ်နောက်ပြီးကျတော့ကြိတ်အကုန်လုံးပေါ့နော်ပိုးတယ်ဆိုတော့ BGK ပိုးတယ်ဟိုအကိုတို့ဟိုနဲ့ကိုပြီးဆိုအောင်လည်းချုပ်ထားတယ်အရင်နှစ်တွေနဲ့တော့နည်းနည်းလေးကွာနေလိမ့်မယ်စရုံးထုံးဖွဲ့မှုတွေရောဘာတွေရောအစားအကုန်လုံးကလေကိုတို့အကုန်လုံးချိန်ပြီးတော့အကုန်လုံးလုပ်ပြီးထားဟုတ်ဟုတ်ကဲ့အခုဒီနေ့2019အကယ်ဒမီကလေပြောင်းလဲမှုတွေတော့တော်တော်လေးရှိတယ်။အဲထဲမှာဥမာဒီမြမရိုးရအောင်ပေါ့နော်အထူးအလေးပေးထားရဆိုတော့အဲ့အချက်ပေါ်အခုဘယ်လိုမြင်လဲရှင့်။အဲအခုအနေနဲ့တော့ပြောတာပေါ့။ဘာလို့လဲဆိုတော့အခုကမြမဘီမာဖြစ်တဲ့မြမဒီဇိုင်နာဖြစ်တယ်။ငကိုရဲကအခုကမြမဝတ်စုံမဲ့အဓိကတည်တန်းဖန်တီးရတဲ့အတွက်အခုအတွက်ကတော့ထရီထူးထူးမရှိပါဘူး။အခုကနှစ်တိုင်းပဲအမြဲတမ်းလုံလုံချုံချုံနဲ့အခုမြမဆက်စံလေးတွေပဲဖန်တီးရ။ခဏလေးနော်ဒီမှာအဲ့ဒါ။လင်းအောင်မဲ့အတော်ပဲဒီမှာကဲမီအင်းလာပြီဟောဟောအင်းလည်းပြုလို့ရဟောဟောဒီဘက်ဆိုရင်ဟောဟောဟောကာလာလေးလည်းရမ်းမိုက်တယ်ဟိုနော်လက်ဒီရောက်ရရှင်ဟုတ်တယ်ဒီအောင်ခက်တယ်နောက်အခုကိုတိုင်းဒါရကန်းကနေလောက်တာအကြောက်အခုဟုတ်တယ်ချိတ်ချိတ်ပဲရလိုက်တယ်ချိတ်ပေါ်လည်းရောင်းပြီးရောင်းရောင်းပြီးဟုတ်တယ်นี่น่ะบ้าผีတော့ดูแม่นี่อ่ะกูညီမတို့อินเทอร์วิวด้วยอะคาเดมี่ด้วยเนเน่ลองมีจริงเนาะโอเคโอเคอะกูอคูก็อะกูอะคาเดมี่บวยด้วยวิสงลาอยู่แล้วบ่อกูดิวิสงนี่ก็見ไล่ย่าแล้วอกูบลูမျိုးขันซ่าอ่ะเลยเออไมค์ดิโหอ่ะบารู้สึกกูมีซูอ่ะปู่มะนิดก็เลยปีดิโหดีนี่แหละตูบายองบายองวุ่นเลยสออเปียองเปียองวุ่นเลยสอดาดิมีซูไอเดียเนี่ยสอดาไมค์အခုဘလို့ဒီဇိုင်းလေးဝတ်ချင်တယ်ဆိုတော့ပြောပြထားရှိသေးလားအဲဒီဇိုင်းကတော့ကျွန်တော်အဲ့လိုမျိုးဘယ်လိုပြောလဲဒီတိုက်ပုံတွေပါလေဆိုတော့ကြောက်နေပါလေလို့ချိုးချိုးရဲ့ပြောကြတယ်ဟောအဲလီဂန့်ဆန်တာလေးပဲပေါ့နော်ဒီမှာဆိုလဲကိုယ်ကချိတ်တာပြောရတယ်ဒါပေမဲ့ဒါရောက်ကြလေးဝတ်တဲ့ချိတ်ပေါ့ချိတ်မှာမျိုးမျိုးရှိတယ်မင်းကလေးဝတ်တာလည်းရှိတယ်ရောက်ကြလေးဝတ်တဲ့ချိတ်ကြောင့်အခုကပန်းနေအနယ်ခက်တယ်မပါဘူးပေါ့အဲ့လိုတည်တန်းလေးရပ်ပေးထားဟုတ်ကဲ့ဟိုမျိုးဟိုကျွန်တော်ပြောတာအပြာဆိုရင်မဲ့တော့ဒီမျိုးဆိုသူနိုင်ရတယ်တော့ချိုးချိုးရဲ့လေးနဲ့ဟုတ်တယ်တည်ငြိမ်ပြီးတော့ကြည့်လိုက်တာတော့ elegant ဆန်ဆန်လေးဖြစ်တာပေါ့ဟုတ်ကဲ့အဲ့လိုကျွန်တော်သွားလိုက်ဟုတ်ကဲ့သွားနေနေချစ်စုဘယ်လိုပါချစ်စုပါချစ်စုအနားကြီးသွားပြီးတက်တာဟုတ်ကဲ့ညီမရေအားနာလိုက်တာဒီနေ့က academy ဆိုတော့ fitting နေရန်ညားနေညီမဟုတ်ဟုတ်အခုဝိစုံကြောင့်လေးဆက်ပြောအောင်ညာနေမှာဟုတ်ကဲ့အခုဒီနှစ်2019အကယ်ဒမီအတွက်ကအခုဘသူတွေအတွက်ကိုဝိစုံကြီးရေချုပ်ပေးထားလဲရှင်ဘသူတွေအတွက်လဲဆိုတော့ကိုကဒီရွှေကြိုတွေပြင်ပေါ့နော်တော်တော်များပါတယ်ဘယ်လိုများဆိုအခုအများနဲ့ချုပ်ပေးနေတဲ့မြင်းသမီးတွေပေါ့နော်အောင်ရန်ခေရတဲ့မြင်းသမီးတငယ်ချင်းမြင်းသမီးတွေကိုချုပ်ပေးဖြစ်ပါတယ်ဘသူကိုချုပ်ပေးဖြစ်လဲဆိုရင်ဟိုမြင်းများဆိုအီချောဖို့ကိုချုပ်ပေးဖြစ်တယ်နောက်မယ်လိုဒီနန်းဆွေလီဆိုချောရနာတန်နာဖို့နောက်စူပန်ထွားတို့နော်တော်တော်များပါတယ်နောက်ကုန်းပုံလေးလည်းချုပ်ပေးဖြစ်တယ်နောက်အမီဘဝအောင်တို့လည်းချုပ်ပေးဖြစ်တယ်မိသားထဲမှာဆိုရင်တော့အကိုကဒီကိုရန်လေးရပါနော်ကို
ရန်လေးလည်းချုပ်ပြီးဖြစ်တယ်ပြီးရဲ့ခါကျတော့ဒီရင်းရင်အောင်နောက်ခုနအလင်းရင်းအောင်တို့နောက်ជីဖတ်တို့နောက်ပြီးကျတော့ထုံကုတ်ကိုရွေးအောင်တော်တော်များပါတယ်ခါကျလေးလည်းချုပ်ပြီးဖြစ်တယ်တော်တော်များတယ်နော်ဟုတ်တော်တော်များဆိုတော့နှစ်တိုင်းချုပ်ပြီးနေကြမင်းသားတွေပဲများပါတယ်မင်းသားဆိုတော်တွေပေါ့နော်ဟုတ်အခုဒီနှစ်မှာလေအခုအချောပုံအတွက်တိန်း300ရွန်းရွှေဝတ်ဆောင်ကတော်တော်လေးကိုနာမည်ကြီးနေတယ်နော်တကယ်တမ်းဆိုတိန်း300တော့မကဘူးဒီအခုဆိုအရင်ကတော့အခုက30သားပဲလောက်ထားပါတော့အခုကလိုတဲ့အတွက်တော့30သားထပ်ထည့်ရောခါကျတော့အင်ဂျီယာ40သားဖြစ်သွားတယ်ပေါ့ပေါ်ပါမှာ30သားဆိုတော့ဘယ်လိုမျိုးပေါ့နော်40သားဖြစ်သွားတယ်နောက်ရွှေအင်ဂျီဆိုရတဲ့ညီမရေဟိုတချို့လေရွှေပွင့်ကြီးကိုအင်ဂျီမှာကတ်လိုက်တယ်ရွှေအင်ဂျီလို့တော့ပြောလို့မရပါဘူးအဲ့ကြောင့်အဲ့ဒါနဲ့မတူအောင်အခုကဒီရွှေအင်ဂျီမှာဆိုခဲရခဲစစ်ကိုလုပ်ပြီးတော့အခုကပေါ့နော်ဒီစီကွတ်အနေနဲ့ရောပတ်တန်တွေပေါ်ပြီးတော့ကိုနည်းနည်းခဲရခဲစစ်နဲ့လုပ်ထားပါတယ်လုပ်ထားကြည့်လိုက်ရင်လည်းညီမတို့တွေဟိုကဖြစ်မှာပါတဲ့အာအင်းပြီးအရန်လာတယ်ဒီဒါဆိုတော့ဟိုရွှေမှာခံထားတဲ့အယောင်လေးတွေကလည်းအဲ့လိုမျိုးပေါ့ထင်မှထားတဲ့အယောင်လေးကာလာမက်စ်ဖြစ်တဲ့အယောင်လေးခံထားတယ်အဲ့လိုလေးလုပ်ထားပါတယ်ညီမရေအခုရွှေအင်းကြီးကနော်တံမိုးကြီးတော့အခုတော်တော်လေးတော့ထိမ့်သိမ်းရမယ်နော်။ထိမ့်ရမှာဆိုတော့အခုကတော့တော်တော်များများတော့ရွှေအင်းကြီးချုပ်တာဒီကနေ့ဆို7တက်လောက်ရှိပြီဆိုတော့အခုအတွက်ကတော့ဟိုဘယ်လိုကောင်းလဲဟို322ရတော့မရှိပါတော့ဒါပေမဲ့ဟိုတခုနဲ့တစ်ထည်နဲ့မတူအောင်တော့ဖန်တီးရတာအကယ်ဒမီမှာဆိုရင်တော့ဒါအခုဆိုအရင်ဆုံးစတဲ့ပရိသတ်ကြားထဲမှာထွက်တဲ့ဝတ်စုံဆိုတာပထမဆုံးဝတ်စုံပေါ့။ကျန်တာတော့ကျွန်တော်အခုရိုးသမီးတွေပါရတော့လောက်ဘူးရပါတော့ဒီဝတ်စုံလေးမှလည်းအထူးတခြားလုံကြီးမှလည်းအခုကထည့်ထားတယ်လုံကြီးမှဆိုလည်းအပေါ်ပိုင်းလေးမှပဲထည့်ထားတယ်။နောက်ဘဝမှလည်းထည့်ထားတယ်။တော်တော်လေးလည်းဟိုဖြစ်ပါတယ်ဒီအချောဖို့နဲ့လိုက်ဖက်တဲ့အချိုးစစ်ပေါ့နော်မြန်မာအချိုးစစ်နဲ့အခုကလိုက်ဖက်အောင်လေမြန်မာဆန်ဆန်လေးနဲ့ဟိုအဲ့လိုညင်ညင်လေးနဲ့လုပ်ပေးထားပါတယ်။ဟိုရန်ရန်ရန်ကြီးလည်းမဟုတ်ဘူးပေါ့နော်ညီမဟုတ်ဟုတ်ပရိသတ်တွေလည်းတော်တော်လေးစိတ်ဝင်စားနေကြတယ်။ဟုတ်တယ်ပရိသတ်တွေလည်းတော်တော်အခုလည်းအင်တာဗျူးတွေတော်တော်လေးဖြေရပါတယ်။နောက်အခုကမင်းသမီးတယောက်စီကိုတမျိုးစီပဲလှုပ်ထားတယ်။ဟိုနန်းစုဆိုလည်းနန်းစုပကြီးပညာပေါ့နော်။အဲ့ဒါဆိုလည်းအခုကအရင်ကပကြီးဆွဲခဲ့တဲ့လူဖြစ်တဲ့အတွက်ဝစ်စုံမှာပကြီးစစ်စစ်နဲ့ပဲ creation ပကြီးစေးနဲ့ပဲခြေပြီးတော့လှုပ်ထားတယ်။သူ့ဟာလေးလည်းစမ်းနေပေါ့နော်။အဲ့လိုမင်းသမီးတယောက်တမျိုးစီမှာတော့အဲ့လိုမတူတဲ့ရတလေးနေပေါ့နော်။သူ choice နာဆိုလည်း choice နာနဲ့လိုက်ဖက်တဲ့ပုံစံတာနာဖို့ဆိုလည်းတာနာဖို့အငယ်ပေါ့။အကြီးပိုင်းဆိုလည်းအကြီးပိုင်းပေါ့။အဲ့လိုမျိုးလေးတွေအခုကတနေ့တနေ့မှာအဲ့လိုမျိုးလေးဖန်တီးရတာကိုကိုကစိုက်တယ်ပေါ့နော်ချောတဲ့မင်းသမီးကိုမှစင်ရတယ်ဆိုတာမဟုတ်ဘူးအကိုကရှိတဲ့သူ့ကြာရတဲ့ယောက်ကမင်းသမီးကိုအကိုကဒီမင်းသမီးဆိုတဲ့လူလေးစင်တယ်ဆိုတာအဲ့ဒါလေးကိုကိုကပို့ပြီးတော့ creation လောက်လာပို့ပြီးတော့အားသန့်တယ်ဟုတ်အဲ့ဒါကြောင့်အကိုကတော်တော်များများတော့အရွယ်ဆုံးစိုက်ဆောင်ကိုအကုန်ချုပ်တယ်ပေါ့နော် academy ဆိုရင်ဟုတ်အကိုကလေ creation လောက်လာပို့ပြီးတော့အားသန့်တယ်ဆိုတော့ဘယ်လိုမျိုး creation ကိုအကိုကပို့ပြီးတော့ဖန်တီးပြက်လဲအကိုအကိုကတော့မြန်မာဖြစ်တော့မြန်မာကဆောက်ပေါ်လွင်စေတဲ့ creation ကိုပို့လောက်တယ်ပေါ့နော်အကိုဆိုဒီနေ့မှာဆိုပဝါလေးတွေထွင်ထားတယ် provide ပုံစံလေးတွေတပကြီးနဲ့ပဲစီးရင်လည်းလောက်ထားလေးရှိတယ်နောက်ဒီနေ့မှာဘာလို့ပြရလဲဆိုအကိုကညာအခုပွဲကညာပွဲဖြစ်တဲ့အတွက်အကိုကနည်းနည်းလင်းနေပဲပေါ့ sequence ကိုဦးစားပေးပြီးတော့အထည်တိုင်းထည်တိုင်းမှာအကိုက sequence လေးတုံးထားတယ်ပေါ့နော်အဲ sequence လေးကိုမြန်မာမှုပြုပြီးတော့အကိုကအဲ့ဒါလေးတော့ creation များများလောက်ထားတယ်ပေါ့ဒီနေ့မှာဟုတ်အကိုရဲ့ဒီဇိုင်းတွေမှာဆိုလဲဒီမြမရွေးအောင်ထင်းထင်းတာလေမြမတို့တွေ့နေရပါတယ်ဟုတ်တယ်အကိုကငကိုတွေကတော်လုံးချုံချုံမှာပဲမြမဝတ်စုံဆိုရင်ဘာပဲပြောဒီဖြစ်နေရမှာဒါကိုချုပ်ရှင်ချုပ်မှာပေါ့နော်မြမပွတ်တက်တဖြစ်တဲ့အတွက်အကိုကအမြဲတမ်းပဝါပါမယ်ပေါ့နော်အဲ့လိုမျိုးပေါ့နော်အကိုဖန်တီးတဲ့ပွတ်စုံဆိုရင်လုံးလုံးချုံချုံနဲ့ဒါပေမဲ့ခက်လဲမိရမယ်အဲ့လိုမျိုးလေးတွေဦးစားပေးပြီးတော့အကွာလုပ်ဖြစ်ပါတယ်ဟုတ်ကဲ့ကိုညီမတို့တွေ့ရတာလေအခုအခုဒီဇိုင်းတွေကအင်မတန်မအကိုနန်းဆန်ပြီးရောလေအင်မတန်လှပတာကိုလေညီမတို့တွေ့ရတယ်အဲ့လိုမျိုးဒီဇိုင်းလေးဖြစ်လာဖို့အတွက်အခုအနေနဲ့ပေါ့နော်ဒီတခြားဒီဇိုင်းနိုင်နဲ့မတူအောင်ဘယ်လိုမျိုးတွေတီထွင်ပြီးဘယ်လိုတွေစဉ်းစားခဲ့ရလဲဒီဒီဇိုင်းနာဆိုတော့ပေါ့နော်အခုဆိုလည်းအခုဒီဇိုင်းနဲ့ရှိရဲဟိုဒီဖြစ်ဒီဇိုင်းနာဆိုလည်းကိုဒီဇိုင်းနဲ့ကိုရှိကြတာများကိုပိုင်စတိုင်လေးရှိကြတာများအခုဆိုလည်းအခုကကြတော့ဟိုမန္တလေးရဖြစ်တဲ့အတွက်မန်းဆန်ဆန်နန်းဆန်ဆန်ကိုနှွေလိုက်တာပေါ့နော်ဟုတ်တယ်အဲ့လိုဝတ်စုံလေးဆိုလည်းအခုကအရင်ဝတ်စုံလေးကိုပြန်ပြီး create လုပ်ပြီးတော့ဖန်တီးရတာကိုကပူပါဒနာပါတယ်ဒီဝိဆုံဆိုလဲဒါအဲကင်ဘောမှာအန်ဒီမမာရေးဝတ်မှာပေါ့နော်သူကဘရိုဂိတ်သူအဲ့တော့တေးဥဆောင်ခဲ့တဲ့အတိုင်းလေးဝတ်ချင်တယ်ဆိုရတာမှာအကွာအဲ့ဘရိုဂိတ်ကိုပဲခုခေတ်ခစားတဲ့ပုံစံလေးနဲ့ပြန်ပြီးတော့ creation လုပ်ပြီးတော့လူတွေလုပ်ပေးထားတာပါကိုရင်းနဲ့တွက်ဖက်ပြီးတော့အဲ့လိုမျိုးပေါ့ဒီဇိုင်းတစ်ခုကတော့အရင်တပတ်လဲနေတာဆိုတော့အရင်ခေတ်ကဟာကိုပဲကိုကြီးကမြင်းညမ်းပြီးတော့လို့ပေါ့ creation လုပ်ရတာဆိုတော့ကိုကဘာပဲပြောမြန်မာမှုကိုပဲကိုကပြန်ပြီးတော့နှွေတဲ့ဘက်ကိုပဲပို့ပြီးတော့ဖန်တီးဖြစ်တာများပါတယ်ညီမဟုတ်ကဲ့ပါကိုအကိုအရင်ခေတ်ကဒီဇိုင်းကိုအကိုကပြန်ပြီးတော့ဆန်းသစ်ပေးထားတယ်ဆိုတော့ဘယ်လိုတွေများစ조사ခဲ့ရလဲကိုစ조사ခဲ့ရတော့မရှိပါဘူးအဓိကက things လေးပေါ့နော်မြန်မာရဲ့တခုခုပေါ့နော်အငွေတက်လေးတခုကိုအကိုကဝတ်ဆောင်နိုင်မှာထည့်တယ်ပေါ့ကနုတ်ဆိုလဲကနုတ်ဒီမြန်မာနဲ့ပတ်သက်တဲ့ကနုတ်လေးထည့်ဖြစ်တယ်ဟုတ်ကဲ့ကိုအကိုဒီလိုမျိုးလေးအရင်တော့ရှိပြီးသားဒီဇိုင်းတွေနဲ့ပေါ့နော်အကိုကိုပိုင်တီထွင်ပြီးတော့ချုပ်လုပ်ရတဲ့ဒီဇိုင်းတွေနဲ့အကိုဘယ်လိုမျိုးကွာခြားလဲရှင်အရင်တော့ကြည့်ခဲ့ဒီဇိုင်းကိုလောရတာတော့ကိုကတော့နည်းနည်းလေးပေါ့ကိုရဲ့ဖန်တီးမှုကတော့ပဲပါတာပေါ့ဟုတ်ကဲ့ကိုဘာသူကိုလုပ်တဲ့ဒီဇိုင်းအကြကိုရဲ့ idea နဲ့ကိုမျိုးပြီးလုပ်တဲ့အတွက်ကိုကစိတ်တိုင်းကြဖန်တီးခွင့်ရတဲ့အတွက်ကိုဘာသူကိုစိတ်နဲ့ကိုမျိုးပြီးလောရတဲ့ idea ပဲပို့ကြိုက်တယ်ဟုတ်ကဲ့ဒါပေမဲ့ကိုကမြန်မာမှုကိုနှွေတဲ့အတွက်ကတော့အရင် creation ကိုတော့ပြန်ပြန်ပြီးတော့မြန်မာကိုတော့တောင်းရတာပေါ့နော်အဲ့လိုမျိုးတောင်းပြီးတော့ကိုပြန်ပြီးတော့
ဟိုဘယ်လိုခေါ်မလဲခရစ်လုတ်ဖန်တီးတာများပါတယ်မှာတကယ်တမ်းကတော့ကိုယ့်စိတ်နဲ့ကိုယ့်စိတ်ကြိုက်ကိုမျိုးပြီးတော့လုပ်တဲ့ fashion ကတော့ကိုယ့်ရဲ့ fashion ပဲပေါ့အတိုင်းဆုံးပဲပေါ့နော်ဟုတ်ကဲ့ကိုအခုလိုမျိုးလေးအောင်မြင်တဲ့ဒီဇိုင်နာကောင်းတယောက်ဖြစ်ဖို့အတွက်ကြိုးစားနေတဲ့ဒီဒီဇိုင်နာလေးလာနေတဲ့လူငယ်လေးတွေအတွက်အခုလိုအောင်မြင်ဖို့ပေါ့နော်ဒီပညာရစေမဲ့စကားလေးတွေလည်းပြောကြားပေးပါအောင်ပရိသတ်ကိုလည်းနှုတ်ဆက်ပေးနေ။ပရိသတ်ကိုလည်းမင်္ဂလာပါလို့နှုတ်ဆက်ပါတယ်။အခုရဲ့ဒီ Academy ဖန်တီးရဲ့ပုံစံလေးလည်းအားပေးကြပါအောင်လို့ပြောချင်ပါတယ်။နောက်ကြတော့ဝန္ဒနာရှင်ဒီဒီဇိုင်နာတွေကပြောချင်လဲဆိုတော့အဓိကကတော့စိတ်ရင်းကောင်းပေါ့နော်စိတ်ရင်းစေတနာကောင်းမှအဓိကပဲ။အခုလိုလောက်ကစိတ်ရင်းစေတနာပါပြီ။စိတ်ရင်းစေတနာထက်တန်မှပဲဟိုအောင်မြင်မယ်လို့ကိုယ်ယူဆပါတယ်။အခုကတော့ဘာပဲပြောကြပြင်ဟာတွေပြောတာထက်ဆိုင်စိတ်ရင်းစေတနာကောင်းနေဆိုရင်တော့ဒီလောက်ကအောင်မြင်မှာလို့ပဲပြောချင်ပါတယ်။ဟုတ်ကဲ့ကျေးဇူးပါရှင်အခု။